ုင်ငံရဲ့ဂျောင်းဝင်ဆက်ဆက်မှုဖိအားပေးမှုတွေကြောင့်မြန်မာစစ်ကောင်စီနဲ့မြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့တို့ကြားအပြစ်ခတ်ရက်စဲထားဖို့သဘောတူညီခဲ့ကြပါတယ်။ဒီသဘောတူညီချက်ကိုဇန်နဝါရီလ17ရက်နေ့တရုတ်နိုင်ငံကူမင်းမြို့မှာပြုလုပ်ခဲ့တဲ့ဆွေးနွေးပွဲအတွင်းမှာသဘောတူညီခဲ့တာဖြစ်ပါတယ်။ဆွေးနွေးပွဲအတွင်းနှစ်ဖက်တောင်းဆိုချက်တွေအပေါ်သဘောတူညီမှုမရှိခဲ့ပေမဲ့တရုတ်နိုင်ငံရဲ့တောင်းဆိုချက်ဖြစ်တဲ့ဆေးရက်စဲထားရေးအပေါ်သဘောတူညီခဲ့တာဖြစ်ပါတယ်။စေရစေထားရေးသဘောတူညီချက်ဟာရှမ်းပြည်မြောက်ပိုင်းဒေသတွေမှာပဲအကျုံးဝင်တာလည်းဖြစ်ပါတယ်။ညီနောင်မဟာမိတ်အဖွဲ့တွေအနေနဲ့ရှမ်းပြည်မြောက်ပိုင်းမှာမြို့တွေနဲ့စစ်ကောင်စီစခန်းတွေကိုတိုက်ခိုက်သိမ်းပိုက်နေတာတွေကိုရက်စဲထားဖို့သဘောတူညီခဲ့ပါတယ်။စစ်ကောင်စီကတော့လေကြောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကိုရက်စဲထားဖို့သဘောတူညီခဲ့ပါတယ်။နိုင်ငံရေးအရာနဲ့တခြားသဘောတူညီချက်တွေရနိုင်ဖို့ဆက်လက်တွေးဆောင်သွားကြဖို့လဲသဘောတူညီထားတယ်လို့အစည်းအဝေးမှတ်တမ်းတွေမှာဖော်ပြထားပါတယ်။